IELTS ဆိုတာဘာလဲဘယ်လိုမျိုးစာမေးဝေးလဲဆိုတာကိုတစ်ချက်ဝင်ပြပေးပါအောင်ခင်ဗျာဟုတ်ကဲ့ပါဟုတ်ကျောင်းသားတွေဂျာထဲမှာရေးပန်းစားတာ IELTS ပေါ့နော်အဓိကကသူဒီအင်္ဂလိပ်စာကို placement test ဖြစ်ပါတယ်ဟုတ်ကဲ့placement test အကြီးစားကြီးပေါ့နော်သူဒီ international english language testing system ဟုတ်ကဲ့သူရဲ့အရှိကောက်လေးอ่ะအဲ့တော့သူကဒီ british council နေပြီးတော့စစ်တယ် IDB နေပြီးတော့စစ်တယ်အဓိကကကျောင်းသားကနိုင်ငံခြားကိုသွားတော့မယ်ကျောင်းသားတက်တော့မယ်သူမပြောင်းရွှေ့နေထိုင်တော့မယ်ဆိုရင်ကိုဒီဒီ english language ကိုဘယ်လောက်ထိရကြောင်းဆိုတာကိုတက်တဲ့ပြရတက်စလီတခုဖြစ်ပါတယ်IELTS ကိုဒီကိုဒီအပိုင်းလိုက်အပိုင်းလိုက်လေးခွဲကြည့်တတ်တယ်ပြီးရင်သူ့ရဲ့စာမပွဲဖြေပုံဖြေနည်းတွေကိုသိတယ်ဆိုရင်အမတန်မှလွယ်တဲ့စာမွေးလေးတစ်ခုဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့အင်္ဂလိပ်စာက intermediate level လောက်ရှိထားရင်ကိုပဲ band 6 6.5 ဒါမဲ့ကိုကဒီကြားထဲမှာအချိန်ပေးပြီးတော့ intensively ပေါ့နော်ဟိုလုံးဝအတုံကိုဆိုင်လေ့လာလိုက်မယ်ဆိုရင်3လအတွင်းမှာ7ကတော့ intermediate level နဲ့ရကိုရတဲ့စာမွေးလေးတစ်ခုဖြစ်ပါတယ်ကိုယ့်ရဲ့ပညာရေးလမ်းကြောင်းဖြောင်းဖြူးနိုင်ဖို့အတွက်ဆိုရင်ဒီ IELTS ကဘယ်လောက်တောင်မှအရေးပါတယ်လေခင်ဗျာဒီ IELTS ကပေါ့နော်သူတို့ website ပေါ်မှာ IELTS ရဲ့ result ကိုလက်ခံတဲ့ organization က12000ကျော်ရှိပါတယ်ဟုတ်ကဲ့အဲ့တော့နိုင်ငံနေ140ကျော်ကလက်ခံနေဆိုတော့ကိုဒီဒီ IELTS အမတ်ရထားတဲ့နေရင်ကိုခုနလို12000တော့ organization တွေကတကားလေးတွေပွင့်လာတယ်ဟုတ်ကဲ့အဲ့အကြောင်းမလို့ကျောင်းသားအနေနဲ့ကခုနလို့အင်္ဂလိပ်စာကိုလေ့လာနေတယ်ကိုဒီနိုင်ငံခြားကိုသွားဖို့အတွက် plan ရှိထားရဲဆိုဒီ IELTS ကလောက်ကိုလောက်ထားတဲ့နေထဲမှာပါပါတယ်ဟုတ်ကဲ့ကိုရဲ့အထူးသဖြင့်ဒီ education journey အတွက်ပေါ့နော်ဟိုခုဆိုရင်ဟိုကနေ scholarship ပေးတယ်ဒီကနေ scholarship ပေးတယ်ဟိုကျောင်းက enrollment ဖွင့်ပါပြီပေါ့နော်ဒါပေမဲ့ကိုစီမာကမရှိနေတာက IELTS အဲ့တော့ကိုကဒါတကယ်လို့ရှိနေခဲ့မယ်ဆိုရင်ဟုတ်ကဲ့ကိုအတွက် scholarshipဖြတ်ပြေးသွားတယ်ဆိုရင်ကိုတခါလေးတင်လိုက်လို့ရတယ်အဲ့တော့ကိုဒီဒီအောင်အခုမှစပြင်နေဆိုလဲမနောက်ကြသေးပါဘူးဘာလို့လဲဆိုဒီ result ကသူကသူ့ရဲ့ validity နှစ်နှစ်ရှိတာဖြစ်တဲ့အတွက်ကြောင့်မို့ဒီနှစ်နှစ်အတွင်းမှာကိုကကြိုက်တဲ့အကြောင်းကိုကြိုက်တယ်လို့ရှောက်လို့ရတယ်ခုနလိုမျိုးတိုင်းကွယ်နေရဆိုတာကကိုကဟိုလူတွေရဲ့သဘာဝကလဲခုနလိုစိတ်တတာပေါ့ဟုတ်တယ်ပြီးရင်ဟိုသူတို့ရဲ့စိတ်ထဲမှာ scholarship ကိုမြင်မိဆိုမှပဲ IELTS ကိုပြင်ရမယ်ဆိုတဲ့စိတ်ကလေးကဖြစ်လာတကယ်ဆိုကြိုတင်ပြင်ဆင်မယ်ဆိုရင်အမတ်တမ်းလွယ်ပါတယ်